ခရီးသွားလုပ်ငန်းနဲ့အဲဝင်ဆောင်မှုနယ်ပယ်တွင်ဝင်ဆောင်မှုအရေးအတွင်းမြင့်တင်ရေးနဲ့တရုတ်ခရီးသွားဈေးကွက်မြင့်တင်ရေးတို့အတွက်အထောက်အကူပြုစေဖို့ရည်ရွယ်ပြီးတရုတ်ပြည်သူသမ္မတနိုင်ငံကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းရဲ့အထောက်ပံ့ဖြင့်ဝင်ဆောင်မှုအရေးအတွင်းမြင့်တင်ရေးသင်တန်းများဖွံ့ဖြိုးခန်းနာနဲ့တရုတ်ခရီးသွားဈေးကွက်မြင့်တင်ရေးဆိုင်ရာဆွေးနွေးပွဲကိုဒီကနေ့နောက်ပိုင်းမှာရန်ကုန်မြို့ UMFCCI မင်္ဂလာခမ်းမမှာကျင်းပရာဟိုတယ်နှင့်ခရီးသွားလာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတသက်ခိုင်ကအမှာစကားပြောကြားရမှာဒီကနေ့သင်တန်းများဖွင့်လှစ်နိုင်ရေးနဲ့ဆွေးနွေးပွဲဖြစ်မြောက်ရေးအတွက်ကုညီပံ့ပိုးပေးပါသောတရုတ်ပြည်သူသမ္မတနိုင်ငံဆိုရနဲ့ CFRD မှတာဝန်ရှိသူများကုညီပံ့ပိုးပေးသူများအားလုံးကိုကျေးဇူးတင်ရှိပါကြောင်းခရီးသွားလုပ်ငန်းနဲ့အယ်လန်ညွန်နယ်ပယ်အတွက်သင်တန်း3မျိုးဟိုတယ်ဝန်ဆောင်မှုဆိုင်ရာသင်တန်း4မျိုးစုစုပေါင်းသင်တန်း9မျိုးကိုအာဆီယံသင်ယူညွန်နယ်များကိုအခြေပြုသင်ကြားပို့ချပေးသွားမှာဖြစ်ပါကြောင်းဝန်ဆောင်မှုပေးရမှာအထောက်အကူပြုနိုင်ဖို့အတွေ့အကြုံမျှဝေခြင်းအစီအစဉ်များလည်းပါဝင်သွားမှာဖြစ်ပါကြောင်းအခုလိုသင်တန်းများတက်ရောက်ခြင်းဖြင့်ဝင်ကြီးဌာနမှအတိမတ်ပြုလက်မှတ်များနဲ့မြန်မာနိုင်ငံလုံသားများကျွမ်းကျင်မှုစံသက်မှတ်ပြဋ္ဌာန်းရေးအဖွဲ့ NSSA ကထုတ်ပေးတဲ့ကျွမ်းကျင်မှုဆိုင်ရာအတိမတ်ပြုလက်မှတ်များကိုရှောက်ထားရယူနိုင်ဖို့အခွင့်အလမ်းများရရှိနိုင်မှာဖြစ်ပါကြောင်းတရုတ်နိုင်ငံသားခီးသွားဧည့်သည်များပုံမှန်တိုးတက်ရရှိရေးဈေးကွက်မြင့်တင်ရေးနဲ့ဈေးကွက်ရှောက်ဖွေရေးတို့အတွက်အထောက်အပံ့ဖြစ်စေဖို့ဒီကနေ့ခန္ဓာတို့တက်ရောက်လာကြသူများအနေနဲ့ဆွေးနွေးပွဲအစီအစဉ်မှာဆက်လက်ပါဝင်ဆွေးနွေးပေးကြစီလိုပါကြောင်းမြန်မာတရုတ်ခီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်လာစေဖို့အတွက်ဆက်လက်ပူးပေါင်းဆောင်ရွက်သွားမှာဖြစ်ပါကြောင်းနိုင်ငံရဲ့ခီးသွားလုပ်ငန်းကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်အထူးတကားဝါယုံပူပေါင်းဆောင်ရွက်ပေးကြစီလိုပါကြောင်းတိုက်တွန်းပြောကြပါရစေ။ဆက်လက်ပြီးမြန်မာနိုင်ငံခရီးသွားလုပ်ငန်းဖွဲ့ချုပ်ဥက္ကဋ္ဌကမိတ်ဆက်စကားပြောကြပြီးမြန်မာနိုင်ငံသို့တရုတ်နိုင်ငံသားခရီးသွားများပုံမိုလာရောက်ရေးဈေးကွက်မြင့်တင်ရေးဆိုင်ရာဆွေးနွေးပွဲကိုဆက်လက်ကျင်းပခဲ့ကြောင်းသိရှိရပါရစေ။